ပြောဆောင်စုံညနာတာကုန်သိခါကြဆင်းစေမှုနဲ့နဲ့နာချင်းငွေကြေးတင်းတောင်းခွဲပေးရန်တရားစွဲဆိုထားတဲ့အမှုဒီနေ့စက်တင်ဘာလ9ရက်နေ့တွင်ဒုတိယအကြိမ်ယုံကြည်ခေါ်ယူခဲ့ပါတယ်။ဒီယုံကြည်မှာတရားလိုဖြစ်သူစုံညနာတာလာရောက်ခဲ့ပေမဲ့တရားစွဲဆိုခံရသူဦးကျော်ထွန်းကတော့လာရောက်ခဲ့ခြင်းမရှိပါဘူး။ Striking Thunder Entertainment မှဦးကျော်ထွန်းကပြောဆောင်စုသူနဲ့စုံညနာတာအားချင်းငွေပြန်ဆက်ရန်ပြက်ကွက်မှုဖြင့်နိုင်ငံပိုင်သတင်းစာမှကြေညာချက်တစ်ခုထုတ်ပြန်ခဲ့တဲ့အတွက်စုံညနာတာကုန်သိခါကြဆင်းစေမှုနဲ့ပြန်လည်တရားစွဲဆိုခဲ့ခြင်းပဲဖြစ်ပါတယ်။ဒီလေအချိန်လေးချက်တော့နည်းနည်းတော့ပါမှာနည်းတော့ပြပါတော့နည်းနည်းတော့ပါဒီနေ့အချိန်လေးနည်းနည်းတော့ပေါ့ဘဘကမလာဘူးလေဟုတ်ဟုတ်နောက်ထပ်ရုံချင်းကိုတော့လာမယ့်စက်တင်ဘာလ22ရက်နေ့ကိုပြန်လည်ချင်းဆိုထားတယ်လို့သိရပါတယ်